ွန့်လင်းလင်းပြောရမယ်ဆိုရင်ကျွန်တော်ရုပ်ရှင်ကားကြီးရေအများကြီးမရိုက်ဖြစ်ဖို့ပြန်ကျွန်တော်အများကြီးလည်းလက်မခံဖြစ်ဖို့ဒါပေမဲ့ကျွန်တော်ဟိုတကယ်ကြိုက်ပြီးတကယ်ဟိုစိတ်ပါတဲ့ကားမျိုးကိုကျွန်တော်လက်ခံပြီးရိုက်တာများတယ်ဆိုတော့ကျွန်တော်ကားရေအတွက်ကအများကြီးရိုက်တာမဟုတ်တဲ့အတွက်ကြောင့်စိတ်ထည့်တယ်ပြီးတော့ကျွန်တော်တေချာစူးစမ်းပါတယ်ဘာလို့လဲဆိုတော့ထွက်လာတဲ့ result ကိုကျွန်တော်ကျွန်တော်ကိုယ်တိုင်ယုံကြည်ခြင်းနဲ့ပြီးတော့ကျွန်တော်ကိုယ်တိုင်ဟိုကောင်းခြင်းနဲ့ဒါကြောင့်ကျွန်တော်အစင်းပေါ်မှာတေချာလှုပ်လှုပ်ဖြစ်တာပေါ့ကျွန်တော်တို့ကတော့ဒါတိုက်ခိုက်ခံရမှာပဲဝေဖန်ခံရမှာပဲဆိုတော့ဒါကိုကျွန်တော်ကြိုက်ပါတယ်လို့ပြောလဲဆိုတော့ကျွန်တော်တိုးတက်တယ်လေကျွန်တော်အားပေးနေတဲ့ပြည်သူတွေအတွက်ကျွန်တော်လှုပ်လှုပ်နေရပါဒါကြောင့်ဘလို့ပဲပြောပြောဘလို့ပဲတိုက်ခိုက်တိုက်ခိုက်ကျွန်တော်တို့သိပြီးရောပြဿနာမရှိပါဘူးကျွန်တော်ရငယ်တငယ်ချင်းတွေနဲ့တွေ့တော့ကျွန်တော်ပြောဘဘနေပါတယ်ဟိုဟိုဒါပေမဲ့အလုတ်ခွင်နဲ့ရောက်တဲ့အချိန်မှာတော့လှုပ်လှုပ်တဲ့အချိန်ဒီ professional life ကိုဖြတ်တန်းရတဲ့အချိန်မှာတော့ဟိုဘယ်ရမစိုးပေါ့လေလေးလေးနက်နက်လှုပ်တာအကောင်းဆုံးပဲလို့ကျွန်တော်မြင်တယ်ဘာအကြောင်းအကြောင်းကြောင့်ပဲဖြစ်ဖြစ်ကျွန်တော်ဘသူနဲ့ပဲဆက်ဆံကျွန်တော်ဘက်ကဒူတိုင်းအားလုံးကိုအကုန်လုံးကျွန်တော် respect ပေးပြီးတော့ဆက်ဆံတယ်ကျွန်တော်အားပေးနေတဲ့ပရိသတ်ကြီးကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။ကျွန်တော်အများကြီးကြိုးစားနေပါတယ်။ဒီထက်မကပိုပြီးကောင်းအောင်ကျွန်တော်ကြိုးစားသွားပါမယ်လို့ပြောချင်ပါတယ်။အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။